Aluminum 11, semua di ni, grade 11, mathematics, new this, chapter 5, matrices, so kami ka, semua multiplication of matrices, jangan lirik ni lah ni, ni masih sama example 9, 13 ni ko, mana ko, jadi api, di ni lor example 42, 17 ni, semua exercise ni nampak ko, tapi ame, jika lor, multiplication of matrices ko, jangan jangan cepat aja cello, biro, usai deh mah, มาไหนเราจะต้องลงเรียนปาลาลีกูที่สิ่งที่เสียมาตาลีกูสิ่งนี้เป็นไงแต่ example 14จะมาเอาแมทริกซ์นักคูณไปทาร์เอ A ส่วนแมทริกซ์เนี่ย B ส่วนแมทริกซ์นักคูณไปลงดี two into two แมทริกซ์เลย five ชาวบ้าน A B ส่วนยาวเลนเนี่ย B A ส่วนยาวเลนเนี่ยกูชาไกเนี่ยสมมติเราอยู่ๆเต็มชามารอสมมติเราเคยนั่งลงกูเช่นเนี่ยน้องเนี่ยพยายามไปลุเลยสมมติแต่บัวยาละก็ยังไงตัวจะไม่ชิบูเสียมาชิมาเปียวดูเลยเนี่ยตรงเนี่ยเหนียวเต็งเนี่ยตรงนี้ชาวตรงเนี่ยเนี่ยเหนียวเต็งตรงนั้นนี้ชาวสมมติโยโย่กินนั่นเป็นชามาเป็นนักกูชิน่าเปลือกเวทาทาเหนียวเลยติดดูเว that จะเป็นไหมนัทริมาโรชิมาเลติเกบิดาบะคอมมูเตติมาพิเศษผู้รูปเปียวเกอร์อะไรกูตัดติดยาเลยปูสาเป็นสุจาภาสุวะน้องแต่มาเห็นตัว A B ส่วนเหนียวแล้วกูชามีส่วน A ส่วนแมทริลเนี่ย B ส่วนแมทริลที่มาจะคูณที่ฐานจะเปลี่ยนมาค่ะสมมติแมทริลมาอันเหนียวที่มีโน้ตที่เนี่ยแมทริลนักคูณจะเรียนมาอันเหนียวติงกิตาลีเทียมมาลูดลูสมมติอันเหนียวกูสมมติดอทติงกิตาลีเนี่ยยาลีชีเดียบ่เนาะอันนั้นเลยเทียมมาลูสมมติอยู่ๆกินนั่นเป็นชามาอันเหนียวเบสส่วนเหนียวมันที่อ่ะสมมติสมมติอันเหนียวติงกิตาลีบ่เนาะ cross อันเหนียวติงกิตาลีเทียเนี่ยดอทติงกิตาลีเลยเทเลชีเลยที่แมทริกมาเราแมทริกที่จามาเสมาดูดีไอ้อันยาวติงกิตาโอดอทติงกิตาโกลงวันลงวันมาเทียบว่าเนาะอะไรที่คู่เปลี่ยนบุ๋มเดียงเงี้ยลูกคู่เจ้าไรที่บอกเนาะเกี่ยมยาวเด็กขามาไม่รู้ไม่มีอยู่มาเทมาเลยสมารู้แมทริกนักคู่ยาวเด็กขามาเชียร์แมทริกคู่โรแมทริกลูกคอเลยนาวกาแมทริกคู่คอลแลแมทริกลูกคอเลยเชียร์แมทริกกับโรแมทริกที่เราจะจำรู้ตูดีโรสอันนี้เนี่ยลาวีดอมยาวไหมนาวกาแมทริกที่คอลแลไม่รู้ก็เลยแมทริกซ์นี้เนี่ยเสมารู้อันยาวขยามีถ้าส่วนนี้เสมารู้ first row ที่เดวันเนี่ย minus two เลยดีแต่มาก็เลยที่เด two เนี่ยวันนี้อันยาวเห็นเนี่ยลีนี่อนุนี่เดลีอนุนี่อันนี้กูบาลมูป้ามีปีแต่มา first row เลยดีที่แบบก็ second ก็เลยลีอันยาวมีเสมารู้เนี่ยลีนี่อนุนี่เดลีอนุนี่เสมาอะไรลีกู first row เลยมาเยี่ยไรมีเสมาอันยาวจ้าลีมีเยี่ยไรมีเนาะถูกไหมเจนนัลีเนี่ยน้องเนี่ยเดลีน้องเนี่ยเจนนัลีเนี่ยน้องเจนนัลีน้องเนี่ยอีกตัวเอง second row first row อันยาวรู้ใช่ไหม first row มาอีกเลยรู้ว่า second row อันยาวมาไม่รู้ second row มาอีกไหม first column นี่อันยาวอันน้องตัวนัลีน้องชาวชาวเดลีชาวอีกตัวอีกตัวนึงคู่เปล่าเนี่ยน้องตัวนัลีน้องชาวชาวเดลีชาวเดี๋ยวมาตัวนึงคู่เปล่าเนี่ย second row อันตัวยาวรู้ second row มาอีกเลย first column ลู first column เนี่ยมาเยี่ย second column ลู second column เนี่ยมาเยี่ยแค่แต่มูลิโอชินทุกไลเดคามา zero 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 all the entries are zero มาทริกเดมาชีเดคิงนั่นเลยก็ลงว่า zero ส่วนตัว zero มาทริกขับไปเจอ all ลูเสียมารู้กับไปไลเดถ้าส่วนอีเนี่ยปีนี้ยังไลเดเสียมาเราส่งไป zero มาทริก all ยาละดีถ้าส่วนปีนี้อีเนี่ยจะยาวจริงไหมที่เขาเรา B มาทริลิอาชียาวาบี A มาทริลิกาเรายาวาบีเกิดที่ท่าสุดแล้วคุณหาได้ไหมชียามาทริดีโรมาทริโรนี่เนี่ยตอนยาวไปแล้วก็มาทริดีคอลัมมาทริคอลัมมาทรินี่เนี่ยยาวแค่ไหมเสียมายาวแล้วก็ยืนยิบไปเลย first row ที่เดียว two two lady ฮาริกา first column เนี่ยตอนนี้จะลีเนี่ยเนี่ยตรงนี้ชาวโนชาเนี่ยนาลีเล่โนลีเนี่ยชาวลีสันเนี่ยที่มา first row ที่ว่าเรา second row one one เลยตัวเมื่อจะจะลีเจนู่นตรงจะลีนู่นตรงเจนนัลลี่เนี่ยที่เช่าลีเช่าเป็นผู้ป่าไล่ดูเกิดเช่นเท่าไรดีกว่า minus four a minus two four ถ้าเช่นนู้นไม่ยากหรอกอันนี้คำว่าเมนูอัพเชลี่เดียวเช่นจีบ่าวเสียมารู้ดี a b ก็มีเอาตรงอ่ะ zero มาทริกก็ยากไปไหม b a ก็มีเอาไล่ดู zero มาทริกไม่ยากบ่าวถ้าส่วนคุณอาพี่เขาเลยเสียมารู้มาทริกนักคู่ดีเงาเลยดีทะเลยาคงได้ที่กูมาเปลี่ยนเลยสิวสิ่งเฉลียวได้ที่พี่อาร่าไอ้ที่ข้ามาขลิบีบาลีกูยูสวาเลวานังกิเลสวัดยูสาลีกาอีเนปีเนี่ยเงาเลยบายาวาโอยาวาเลยศูนย์เมตรยาเลย
အဲ့ဒီခါမှာရိုးရိုးတင်ချမှာဆိုစမတို့ဘာပြောလို့ဆိုတော့ကိန်းတစ်ခုမြောက်လက်က၃ညရစီပဲဆိုရင်ကျွန်တော်မမှတ်မိလားမသိနော်ဒါလေးအငငယ်တည်းကတင်နေတာကိန်းတစ်ခုမြောက်လက်က၃ညရစီပဲဆိုရင်အဲ့ကိန်းတစ်ခုထဲမှာတစ်ခုခုကတော့၃ညဖြစ်ကုန်ဖြစ်နေလို့ဟုတ်တယ်လားဘာကြောင့်လဲဆိုတော့၃ညတွေဘယ်သူနဲ့ညောင်းညောင်းရလက်ကို၃ညပဲဖြစ်စီတယ်ဘာကြောင့်မလို့ကိန်းတစ်ခုမြောက်လက်က၃ညဖြစ်လာပြီးတော့တိတ်ကြအဲ့တစ်ခုထဲမှာတစ်ခုခုက၃ညဖြစ်နေလို့အဲ့ဒီသဘောတရားလေးကရိုးကိန်းကနန်းတင်ချမှာရှိတယ်ဒါပေမဲ့ matrix မှာအဲ့သဘောတရားကိုလာမသုံးရဘူး။အားလေးကိုသိရမယ်။ရေးကြည့်ပါလေ။ AB မြောက်လက်ကတဲ့0 matrix O ရတယ်ဆိုတာက does not mean ဆိုလိုတာမဟုတ်ဘူးနော်တဲ့။အဲ့ထဲမှာ A တော့မဟုတ် B ရတော့0 matrix ဖြစ်ကိုဖြစ်ရမယ်လို့ဆိုလိုတာမဟုတ်ဘူး။မဟုတ်ဘူးငါရိုးတင်ချလို့ပေါ့။ဒီနှစ်ခုထဲမှာတစ်ခုခုကတော့0 matrix ဖြစ်ကိုဖြစ်ရမယ်လို့ပြောတာမဟုတ်ပါဘူး။ကြည့်လိုက်ပါ။ဘာမှမဆိုင်တဲ့ matrix နှစ်ခုမြောက်လိုက်တာသူ့ဘာသူမတော်တဆ0 matrix ကြီးထွက်လာတာ။ဒါကြောင့်မို့မြောက်လက်ဒီ0 matrix ရစေတိုင်းဒီနှစ်ခုရာ matrix တစ်ခုကတော့0 matrix ဖြစ်ရမယ်ဆိုတဲ့အယူဆကိုဆိုလိုတာမဟုတ်ပါဘူး။ဒါဆိုရင်ဒီ example 14လေးကအဓိကအချက်နှစ်ချက်ကိုသိစေချင်တာ။ပထမတစ်ချက်က matrix တွေဒီ matrix တွေမြောက်လက်ဒီ commutative မဟုတ်ဘူးဆိုတာကိုသိစေချင်တယ်။နောက်တစ်ခုကတော့ဒီနှစ်ခုမြောက်လို့0 matrix ရစေတိုင်းရစေတိုင်းအဲ့နှစ်ခုရာတစ်ခုကတော့0 matrix ဖြစ်တယ်လို့မျိုးသတ်မှတ်လို့မရဘူး။ဒါလေးအရေးကြီးတယ်။โอเคဒါဆိုရင်ဆရာမတို့ဆက်ပြီးတော့ဟောကြမယ်โอเคဒီကတော့ example 15โอเคဒါလေးကလည်းရေးကြည့်တယ်ဆရာမတို့အစ်စ်တက်တော့သဘောတရားလေးပို့ပြီးမိတ်ဆက်ပေးတာပေါ့เนาะဒီပုံစံလေးမှာဆရာမတို့ matrix လေးတစ်ခုပဲပြထားတယ် A K1 0 K 2 into 2 order ရှိတဲ့ matrix လေးfind ရှာပြီးပါ a square a cube and a power 4ဒါကိုရှာပြီး enhance အဲ့ဒီနောက်မှာတော့ reduce ဆိုတာတွက်ထုတ်ပြီးလို့ပြောတာ a formula ပုံသဏ္ဍာန်လေးတွက်ထုတ်ပြီး for a power n a power n တွက်ပုံသဏ္ဍာန်ပေါ့နော် general formula လေးထုတ်ပြီး where အဲ့ဒီမှာတော့ n is a positive integer n ဆိုတဲ့ထပ်ညွှန်းလေးဒီအပေါင်းကိန်းကြီးပဲဖြစ်မှာပါတဲ့ဟိုအဲ့လိုလေးပြောထားတယ်ဆရာမတို့ကရိုးရိုးကိန်းကနန်းတင်ချအောင် matrix မှာသုံးလို့မရအောင်ဆိုတာကိုသိရမယ်နော်စင်တူရဲ့သဘောတရားလေးလည်းရှိတယ်။လုံးဝမတူရဲ့သဘောတရားလေးလည်းရှိတယ်။အဲ့ဒီခါမှာမင်းတို့ဒီရောရှက်သွားမှာဆိုလို့ဒါလေးကြည့်။ဆိုတော့ a square ဆိုရင်ကျွန်တော်တို့2 square ဆိုလောက်လိုက်တော့ရိုးတင်ချာမှာ2 square ဆို4 3 square ဆို9အဲ့လိုရိုးရိုးတာတစ်ထပ်တင်လိုက်လို့ရပြင်မယ်။ matrix မှာနှစ်ထပ်လုံးဝတုံးဝတင်လို့မရပါဘူး။ a square ကိုလိုချင်ရင်ကျွန်တော်တို့ဒီ a နဲ့ a နဲ့ညောက်ပေးရပါတယ်။အဲ့ဒီခါမှာ matrix နှစ်ခုရဲ့ဂျာထဲမှာဇင်မပြောဘူးပါရဲ့နော်အမြောက်တင်ကြတာလည်းမထည့်ဘူးဒေါ့တင်ကြတာလည်းမထည့်ဘူး matrix နှစ်ခုဂျာထဲမှာဘာမှပိုင်နှောက်ထားမှဇင်မတို့သိတယ်။ဒါကြောင့်မို့ a square လို့ကျင်နေဆိုပြီး a matrix ကြီးကို the whole square တင်လိုက်လို့လုံးဝလုံးဝမရပါဘူးဒါလေးရလည်းအရေးကြီးတဲ့ချက်ပါ။ဒါဆို a square ကိုလို့ကျင် a နဲ့ a နဲ့မြောက်တယ်ဆိုတော့မြောက်တာတော့မင်းတို့သိနေပြီ။ a နေရာလေးမှာ k10k ထည့်လိုက်တယ်ကဲမြောက်မယ်ရှေ့ရတော့ row matrix row အနေနဲ့ပါမြောက်မယ်နောက်က column matrix column matrix အနေနဲ့မြောက်ခံမယ်ဒီမှာမမြောက်ပြတော့ဘူးเนาะမြောက်တော့လောက်ရောလဲ k square တစ်တုံညလီ3ည k တလီ k เนาะ first row ကမြောက်လိုက်တယ် second row လေးပါမြောက်မယ်3ည k လီ3ည k 3ညလီ3ည3ညတလီ3ည k နဲ့ k နဲ့မြောက်တော့ k square ရှင်းလိုက်တော့ k square 2k 0 k square သူရအကြံလေးကိုတစ်ချက်လောက်မှတ်ရအောင် a square ဆိုရင်စမတို့ဒီဘာရတော့ဆိုတော့ဒီမှာ k square 2k k square ဒီမှာ0 a square ဆိုရင်ဟောဒီ main diagonal နဲ့အဓိကတောင်ဖြစ် main diagonal နဲ့မှာ k square ရတယ်ပြီးဒီနားလေးမှာ 2k square မလို့ 2k ဒီနားလေးက3ညမသူရဲ့ပတ်တန်လေးကိုဆက်ကအကြံမြင့်မှတ်လိုက်တာဒါဆို a ကျုပ်ဘယ်လိုရှာမလို့ a ကျုပ်ကိုလိုချင်ရင် a square နဲ့ a နဲ့မြောက်တယ်a နဲ့ a square နဲ့မြောက်လဲရတယ်အရေးကြီးက a ကျူရဖို့အတွက် a square ကိုရှေ့မှာထားလဲရတယ်နောက်မှာထားလဲရတယ်အရေးကြီးက a square နဲ့ a နဲ့မြောက်ရတယ်ဆိုတော့ပြဖို့အရေးကြီးကျွန်တော်ရှေ့မှာထားလိုက်ပြီနော်ဒါ a square ရလက်ကဒီမှာရှိတယ်ဆင်မှာစားသွင်းလိုက်မယ် k square 2k 0 k square နဲ့ k 10 k မြောက်မယ်သူကရှေ့ရ row matrix ကို row တိုင်းသွားမယ်နောက်က matrix က column matrix ကို column တိုင်းနေမယ် k square နဲ့ k နဲ့မြောက်တော့ k ကျူ 2k နဲ့ 0 နဲ့မြောက်တော့0အာ first row first column first row second column မြောက်မယ် k square နဲ့တင်းနဲ့မြောက်တော့ k square 2k နဲ့ k နဲ့မြောက်တော့ 2k square
first row မျိုးပါပြီ second row လေးတော့ 0 နဲ့ k နဲ့ညတော့ 0 k square နဲ့ 0 နဲ့ညတော့ 0 0 နဲ့ 1 နဲ့ညတော့ 0 k square နဲ့ k နဲ့ညတော့ k cube ရှင်းလိုက်မယ် k cube 3 k square 0 k cube ဟောကြည့်ပါဦး a cube မှာလည်းပဲ ဒီမှာ pattern လေးကိုကဲခလိုက်တဲ့ခါက main dia ကို ਨੇ ဟောဒီ main dia ကို ਨੇ မှာ a cube ဆိုတာကြောင့် k cube ရတယ် a cube မလို့ 3 k square ဒီမှာ 0 pattern လေးညှတ်မယ်နော် a square ဆိုတော့ main dia ကို ਨੇ မှာ k square k square a cube မလို့ main dia ကို ਨੇ မှာ k cube a square မလို့ 2 k တစ်ခုတစ်ထပ်ရောတယ် a cube မလို့ 3 k square တစ်ခုရောတယ် ဒါဆိုရင် a power 4 လေးကိုဆရာမတို့ရှာကြည့်ကြရအောင် Okay, a power 4 so mino ti ba bi ba ne ba ne mya ma lo kuna ya ga le a chu ne a ne mya ma bo a chu nau ma tha mya le ya ya no na so a chu ye kuna phi ya a k chu k chu 3 k square 0 k 1 0 k no sa lai me shi ya row matrix now ka column matrix okay mya me k chu ne k ne mya do k power 4 3 k square ne 0 ne mya do 0 first row first column first row second column မြောက်မယ် k cube နဲ့ 1 နဲ့ညောက်တော့ k cube 3 k square နဲ့ k နဲ့ညောက်တော့ 3 k cube ဒါ first row ကမြောက်ပြီးသွားပြီနောက်ခုစလုံးကို because second row လည်း 3 ညနဲ့ k နဲ့ညောက်တော့ 3 ည k cube နဲ့ 3 ညညောက်တော့ 3 ည 3 ညနဲ့ 1 နဲ့ညောက်တော့ 3 ည k cube နဲ့ k နဲ့ညောက်တော့ k power 4 ရှင်းလိုက်တယ်ကွာ ရှင်းလိုက်တော့ဘာရတော့ သူ့ရဲ့ pattern လေးကိုလည်းလေ့လာကြည့်လိုက်ရင် ခုနကနဲ့တူလာလို့ ဒါဆိုရင်ကြည့်ပါဦး a leader ဆိုရင် main dia ကို ਨੇ မှာ k power 4 k power 4 leader မလို့ရှိရမြတ်ပေါ်ခင်က 4 k တစ်ထပ်ရော့တယ် ဒါဆိုရင် a square မှာလည်းဆရာမတို့လေ့လာခဲ့တယ် a cube မှာလည်းလေ့လာခဲ့တယ် a leader မှာလည်းလေ့လာခဲ့တယ် အဲ့ဒီ pattern တွေအရာဆရာမတို့ general formula ဖြစ်တဲ့ a power n လေး ကို မင်းတို့ထုတ်တတ်ပါဘူး a power n ဟောဒီ main dia ကို ਨੇ မှာ तू က leader ဆိုရင် k power 4 k power 4 ဒီမှာ a power n လို့ k power n k power n ဒီမှာ 0 ညပေါ်ခင်က square ဆိုတော့က 2 ကျုပ်ဆိုတော့က 3 4 ဆိုတော့ညပေါ်ခင်က 4 တစ်ထပ်ရောတယ် ဒီမှာက sorry ပါဆရာမတို့ n လေး ဖြေရမှာ ပေါ့နော် n k 4 minus 1 ဖြေရမှာ ပါ ဒါလေးဆရာမပြင်ပေးမယ်နော် ဒါဆိုရင် ဒါလေးက ဖြေရမှာ တော့ဆိုတော့ n လေး ဖြေရမှာ ဆရာမ ကူက အရှိန်က 5 လို့ ပေါ့နော် okay and that so n k power n minus 1 ဒါဆိုရင် ဆရာမက example 50 လေးမှ အဓိက သိစေချင်တာက ဘာလေးတုံး ဆိုတော့ ဆရာမတို့ a square တို့ a cube တို့ ရှာတဲ့အခါမှာ ရိုးရိုး ကိန်းကနန်း တင်ချလိုမျိုး နှစ်ထပ် တင်လိုက်လို့ လုံးဝ မရဘူး square ကို လို့ချင်းရင် a နဲ့ a နဲ့ မြောက်ကမယ် cube ကို လို့ချင်းရင် a square နဲ့ a နဲ့ မြောက်ရမယ် အဲဒါလေးကို သိရမယ် နော် a power n လေးမှာတော့ဆရာမဒီနားလေးမှာ n လေးမှာခဲ့တယ်နော် ဒါ ဒါဆိုရင် နောက်တစ်ပုတ်သွားရအောင် ဟော ဒါလေးကရေးပြရနော် when n is a positive integer ဒါ ဒါဆိုရင် example 16 လေးကိုသွားရအောင် 600 ပုတ်ကသဘောတရားကို မင်းတို့ကောင်းကောင်းကြီးရခဲ့ပြီ ဆိုရင် example 16 ကိုဘာလို့ 17 လို့ဒီ မင်းတို့တော့လွယ်သွားပြီ တကယ် မေးတဲ့ခါကျရင် အဲ့ဒီသဘောတရားလေးကို အသုံးပြုပြီးတော့ မေးတော့မှာ ခုန example 14 ကို example 15 ကိုဒီ example ပုတ်စာဆိုပေမဲ့ ပုတ်စာတွက်ခိုင်းတာမဟုတ် မင်းတို့သဘောတရားလေးရှင်းပြရမှာ တကယ် ပုတ်စာအစ်ကအexample 16 ညမှာလာတာ Okay အဲ့ဒီခါမှာ matrix လေးတစ်ခုပေးတယ် a တက် a ကဒါလေးပါတဲ့ ကိုလိုက်တယ်ဆရာမ find နဲ့ရှာပါ pq small letter လေးတွေပါ small letter ဆိုရင် ဒါလေးတွေ value လေးရှာပြရမှာ တန်ဖိုး လေးရှာလို့ရတယ် capital letter ဆိုရင်ဒါ matrix ကြီးကိုကိုစားကြည့်ပါ small letter လေးဆိုရင် ဒါဒီ value တန်ဖိုး လေးရှာလို့ရတယ် p နဲ့ q ရဲ့ တန်ဖိုး လေးကိုရှာပြပါ so that ဆိုတာပေးတာ a square equal to p a plus q i okay ဒါသူပေးတာ so that ဆိုတော့ပေးတာ ပြီးတော့ကိုင်းလိုက်တယ် okay menu a square ဘယ်လို့ ရှာမယ် menu ဒီ a square ဆိုဒီမှာ a နဲ့ a နဲ့ ညောက်တာ p ဆိုတာဒီ ရိုးရိုး constant value လေးပါ သူ့ကို ဒီတိုင်း ထားမယ် ဟောဒီ a နေရာမှာ capital a လို့ပြောရင် matrix ထည့်မယ် plus q q
QD small letter ဆိုရင်ဒါဒီ value တန်ဖို့ constant လေးတခုပါ gain လေးတခုပါတို့ဒီတိုင်းထားမယ် hori i လေးကတော့ shape video လေးမှာဆရာမသင်ခဲ့တယ် unit matrix or identity matrix main diagonal နဲ့မှာ1နေရှိပြီးတော့ဇာတ်နည်းနေရာလေးအကုန်လုံး၃ညဖြစ်နေတဲ့ကောင်းပြီ okay a square လို့ဆရာမ a ကို၂ခါရေးလိုက်တယ် a matrix ကို၂ခါရေးတယ် p ဒီမှာထားတယ် a matrix plus q hori identity matrix က1001 main diagonal နဲ့မှာ1နေရှိပြီးတော့ဇာတ်နည်းနေရာလေးအကုန်လုံးမှာ0ကဲဒါဆိုရင်မင်းတို့ဒီနေရာမှာခုနသင်ခဲ့တဲ့ example 50ရသဘောတရားလေးကိုယူသုံးလိုက်မယ်။ကဲပြီးသွားပြီဆိုရင်စရအောင်ဒါလေးဒီ row matrix ဒါလေးဒီ column matrix ဆီယမမမြောက်ပြလဲပဲမင်းတို့ရလောက်ပြီလို့ဆီယမယူစားတယ်။ဒါကြောင့်မို့ဆီယမအသေးစိတ်ကြီးမမြောက်ပြတော့ဘူးနော်။ဟောဒီ1 2လေးဒီ first row လေးဒီ first column ကိုမြောက်မယ်ပေါင်းမယ် second column ကိုမြောက်မယ်ပေါင်းမယ်။ပြီးသွားရင်ကျမတို့ second row လေးနဲ့ second row လေးက first column ကိုမြောက်မယ်ပေါင်းမယ် hori က first column ကိုမြောက်မယ်ပေါင်းမယ် second column ကိုမြောက်မယ်ပေါင်းမယ်နေလိုက်မယ်အဲ့လိုပဲ hori p လေးတွေဒီကျမတို့ရှေ့မှာသင်ခဲ့တယ် multiplication of matrix by a real number အဲ့ဒီတစ်ခုနဲ့ကျမတို့ဒီ matrix တစ်ခုမြောက်တဲ့အခါမှာအထဲမှာရှိတဲ့ entry တွေအကုန်လုံးဝင်ရမယ်လို့ပြောတယ် hori p လေးကဝင်ရလိုက်တော့ p 2p 3p 4p ဒါလေးကလည်းမဟုတ် real number လေးတစ်ခုပဲဆိုဝင်ရောက်လိုက်တယ် q0 0q ဒါလေးကမြောက်လို့ရတယ်ရလက် p လေးဝင်ရောက်တယ် q လေးဝင်ရောက်တယ်အကယ်၍များဒီနေရာလေးတွေမှာ capital letter ဆိုရင်လုံးဝလုံးဝဝင်ရောက်လို့မရဘူးအဲ့ဒါလေးသိစေချင်တယ်နော် capital letter ဆိုရင်ဒါဒီ matrix ချင်းချင်းမြောက်တဲ့ပုံစံနဲ့တွားရမှာအခုကစမတို့က small letter မလို့ multiplication of matrix by a real number ဂိမ်းတကိစ္စတခုနဲ့မြောက်တဲ့ပုံစံနဲ့ကျမတို့က entry အကုန်လုံးကိုဝင်မြောက်တာ။ Okay အဲ့ဒီနေရာမှာတချို့ကလေးလေးတွေကတန်းပြီးတော့ညမှာအဆင့်ကျော်ချင်ကြတယ်။လုံးဝမကျော်ပါဘူး။ဘာကြောင့်လဲဆိုတာကျမပြောမယ်။ဒါလေးကိုပေါင်းတယ်ဒီဘက်ကနှစ်ခုလည်းပေါင်းတယ်။ဒီစပါကိုပါရမယ်။မပါရင်ပါတယ်။ဘာကြောင့်လဲပြောမယ်။ကျမတို့ matrix နှစ်ခုရဲ့ခလိုင်မှာဘာတင်္ကေတတွေသုံးတာလဲဆိုတော့ equal တင်္ကေတတွေသုံးတာလေ။ဒါဒီequality of matrix ရဲ့သဘောတရားကိုယူသုံးခိုင်းတာဒါဆိုရင်မင်းတို့သိတယ် equality of matrix ရဲ့သဘောတရားဒီနှစ်ဖက်စလုံးမှာ order 2ကိုတူရမယ်သူကလည်း 2 into 2 matrix သူကလည်း 2 into 2 matrix matrix နှစ်ခုတွေ2ကိုတူရမယ်ပြီးတော့ရင်အဲ့လိုတူမှာဆင်မောင်းကဘာတွေတူခွင့်ရှိရလဲဆိုအထဲမှာရှိတဲ့ corresponding entry တွေတူခွင့်ရှိတာဒီလိုအနေထားကိုမရောက်ဖဲနဲ့ဆီမောဒီစိတ်တွက်နဲ့လှမ်းကြော်ခွင့်လုံးဝမရှိဘူးတချို့ကလေးလေးရှိတယ်ဒီဘယ်ဘက်ချမ်းလေးတော့ပေါင်းလိုက်တယ်ညာဘက်ချမ်းတော့မေ့သွားလို့ဒီအလေးပဲထားလိုက်တယ်ဆီမရဲ့ဖြေကအတူတူပဲလို့ပြောရလူရှိတယ်လုံးဝမရပါဘူးဘာကြောင့်မရလဲဆိုရင် equality of matrix ရဲ့သဘောတရားအရညီညာချင်းရဲ့ဘယ်ဘက်ချမ်းမှလည်း matrix တစ်ခုပဲရှိရမယ်ညီညာချင်းရဲ့ညာဘက်ချမ်းမှလည်း matrix တစ်ခုပဲရှိရမယ်အဲ့ matrix တစ်ခုညီတယ်ဆိုတဲ့သဘောတရားကိုသုံးတာအဲ့ matrix တစ်ခုဒီ order တစ်ထပ်တည်းတူရမယ်အဲ့လိုတူမှတာဆင်မတို့က corresponding entry တွေကိုညီခွင့်ရှိတယ်။ဒါကြောင့်မို့ဆင်မတို့ corresponding entry တွေကိုညီလိုက်မယ်။7က p + 2နဲ့ညီမယ်။2p က10နဲ့ညီမယ်။15က 3p နဲ့ညီမယ်။22က 4p + 2နဲ့ညီလိုက်တဲ့အခါမှာဆရာမတို့စုစုပေါင်း system of equation 4ချောင်းတိတိရပါလေ။ဆင်မဒီမှာရွတ်ပြရဲနော်၃နဲ့သဘောတရားရဲ့အကုန်လုံးကိုကျွန်တော်ပုံစံလေးကတိတ်မကြည့်ပေမဲ့သုံးတဲ့သဘောတရားလေးဒီအကုန်လုံးပါသွားပြီဆိုတာသိစေချင်တယ်။ဒီမှာ equality of matrix ရရေးလိုက်တဲ့ခါမှာကျွန်တော် system of equation 4ချောင်းရတယ် equation 1 equation 2 equation 3 equation 4ဆိုပြီးဆရာမရေးပြထားတယ်။အဲဒီအမှာကျွန်တော်လိုချင်တဲ့ p နဲ့ q နဲ့တန်ဖိုးလေးထုတ်ရုံပဲ။ equation 1နဲ့2ကမတူခင်နှလုံးပါတယ်ဆရာမခဏဖယ်လိုက်မယ်။ equation 2နဲ့3ရမင်းတို့တော့အရန်လွယ်တယ်မတိကိန်းတစ်လုံးနဲ့ပါတယ် 2p equal to 10 3p equal to 15လွယ်လွယ်လေးပါစိတ်တွက်နေအောင်ရရဲ 2p equal to 10ဆိုလဲ p equal to 5ပဲ 3p equal to 15ဆိုလဲ p တန်ဖိုးက5ပဲဒါကြောင့်မလို့ကျွန်မရေးလိုက်တဲ့ from equation 2ကနေဆိုပြီးတော့ကျွန်မ p equal to 5ဒီနားမှာတွက်ပေးလို့ရတယ် from equation 3 p equal to 5 p ကအတူတူပါပဲတွက်ပေးရင်တော့ပိုကောင်းတာပေါ့နော်ကျွန်မတို့အီကွေးရှင်းကမတူတဲ့အတွက်ကြောင့်မို့နှစ်ခုစလုံးမှာအစားသင့်ရရင်တော့ပိုကောင်းတာပေါ့ဆရာမတို့ကတစ်ခါနဲ့အစားသင့်လိုက်ပ
Speaking equation 1 and 4 ใช้ tên ညာမှာအစားတင်ဆရာမတော့လွယ်တဲ့ equation 1မှာအစားတင်လိုက်မယ် substitute in equation 1မှာအစားတင်လိုက်တော့ phi ညာမှာ5တင်လိုက်မယ် 5 plus q equal to 7 q equal to 2ဒါဆိုရင် phi တန်ဖိုးက5 q တန်ဖိုးက2ဒီတော့ပြီဆရာမတို့လိုချင်တဲ့အဖြေလေးရပါပြီဒါဆိုရင်ဒီပုံစံလေးမှာဆရာမတို့ကသဘောတရားတွေဘယ်နှခုအောင်သုံးရလဲဆိုရင်ကျွန်တော်တို့ a square ဆိုတဲ့ matrix လေးကိုရဖို့အတွက် a နဲ့ a နဲ့ညောင်းတယ်ဆိုတဲ့သဘောတရားလေးသုံးသွားတယ်ဆရာမတို့ identity matrix unit matrix က1 0 0 1ဆိုတာကိုမင်းတို့သိမှတွက်လို့ရမယ်ဒီတော့ရင် small p small q တွေဒီကျွန်တော်တို့ constant real number လေးတွေဖြစ်တယ်ဒါကြောင့်မလို့matrix ထဲဝေမျှအောင်ရတယ်ဆိုတဲ့သဘောတရားလေး multiplication of a matrix by a real number ဆိုတဲ့သဘောတရားလေးသုံးသွားတယ်ဒီကျွန်တော်တို့ equality of matrix ဆိုတဲ့သဘောတရားလေးသုံးသွားတယ်ပြီးတော့ရင်ကျွန်တော် system of equation ကလည်းသုံးသွားတယ်စစပေါင်းသဘောတရား5ခုတော့ပါတယ်ဒီပုံစံကြီးမှာပေါ့နော်ကျွန်တော်တို့ကခုနကလို့ရုပ်ပြကြည့်လိုက်မယ်ဆိုလွယ်လွယ်လေးလို့ထင်ရမယ်ဒီမှာသဘောတရား5ခုဒီပုံစံကိုမင်းတို့တွက်လွယ်လွယ်လို့ပြောရင်မင်းတို့အဲ့သဘောတရား5ခုကိုမင်းတို့ကျွမ်းကျင်နေလေဒီပုံစံလေးလွယ်လွယ်လေးပဲဘလို့တော်တော်ရတယ်လို့ပြောရင် okay မင်းတို့ကအဲ့သဘောတရား5ခုကိုရန်ကျွမ်းကျင်ပိုင်တယ်နေလို့ကိုလိုက်တော့โอเคပြီးတော့ဒါဆိုရင်ဆရာမကနောက်ထပ်တစ်ပုဒ်ကိုဆက်သွားမှာပေါ့အဲဒါပဲ something 5 ရှာပါ the two matrices matrix နှစ်ခုအောင်ရှာခိုင်းတယ် of the form ဒီပုံစံရှာပြီလို့ပြောတာဘယ်ပုံစံတော့ x equal to h10 y ပုံစံရှိတဲ့ matrix နှစ်ခုရှာပြီ so that ဒီချက်တစ်ခုတော့မင်းတို့ပေးလိုက်မယ်တဲ့အဲ့ဒါက x square equal toI ခုနကအတိုင်းလေးပဲသဘောတရား5ခုလောက်သုံးပါ Okay ဖေးတဲ့ matrix လေးကိုရင်ကူးလိုက်မယ် h equal to h10 y ဖေးချက်က h square equal to i ဟောဒီ h square ကိုရဖို့အတွက်ဆိုရင် h ကိုနှစ်ခါတိတိမြောက်ရမယ် i ဆိုတာကတော့ identity matrix လေး1001ခြာရေးလိုက်မယ်ဟုတ်ပြီနော်ဒီတော့ရင်တော့ဂိမ်းတစ်ခုမြောက်မယ်ပေါ့ရှေးက row matrix နောက်က column matrix ဆင်မမမြောက်ပြတော့ဘူးเนาะမြန်သွားအောင်လို့တို့မြောက်လိုက်တဲ့အခါမှာဒီဘက်ကဒီမှာတို့ a square plus 0 h plus y 0 plus 0 0 plus y square ရတယ်ဒီဘက်ကတော့1001ဒါလေးကိုအရှင်းဆုံးပုံစံဖြစ်အောင်ဆင်မရေးလိုက်တဲ့အခါမှာဆင်မတို့ဘာရသွားတော့ဆိုတော့ a square h plus y 0 y square equal to 1001โอเคဒါဆိုရင်ဒါသဘောတရားသုံးလို့မျိုးတို့သိပြီညီညာချင်းရဲ့ဘက်ဘက်မှာလည်း matrix တစ်ခုညီညာချင်းရဲ့ညာဘက်မှာလည်း matrix တစ်ခုနှစ်ခုစလုံးဒီ2 into 2 matrix equality of matrix ရဲ့သဘောတရားကိုသုံးလိုက်တဲ့အခါမှာဆရာမတို့ system of equation သုံးချောင်းရပါလိမ့်မယ် a square equal to 1 h plus y equal to 0နဲ့ y square equal to 1ဒီ0နဲ့0ညီတာနဲ့အောင်ဆရာမထည့်ရကြမလို့ပေါ့ဒါကြောင့်မို့ system of equation သုံးချောင်းတော့ရတယ်အဲ့ဒီ system of equation 3ချောင်းအနေနဲ့ဆင်မတန်ဖို့ x တန်ဖို့နဲ့1တန်ဖို့နဲ့ထုတ်မယ် a square equal to 1ဆိုရင်ဆင်မတို့ h တန်ဖို့ဘယ်လိုရမလဲမင်းတို့သိပါတယ်ညီသည့်စုံထက်ကိမစို့အဖြေသည် plus လည်းဖြစ်နိုင်တယ် minus လည်းဖြစ်နိုင်တယ်အပေါင်းတင်နှစ်ထပ်ကလည်း1နောက်တင်နှစ်ထပ်ကလည်း1ဒါကြောင့်မလို့ equation 1ကနေပြီးတော့ h တန်ဖို့တွေ2မျိုးထွက်လာတယ် plus or minus 1အဲ့လိုပဲ equation 3equation 3ရနေပြီးတော့ y ကလည်းပဲတန်ဖိုးနှမျိုးထွက်လာတယ် y equal to plus or minus 1ဒါလေးရသွားရင်ကလေးတွေကပြီးပြီလို့ထင်အောင်ထင်နေမယ်ထင်ရင်မှားပြီဘာကြောင့်လို့ဟောဒီ system of equation 2လေးဒီအရန်အရေးကြီးတယ် x နဲ့ y နဲ့ပေါင်းခြင်းဒီဘာရမယ်လို့ပြောထားတော့0ရမယ်လို့ပြောထားတယ်ဆိုတော့ရုပ်တရက်ကြည့်လိုက် x ကအဖြစ်နှမျိုး y ကအဖြစ်နှမျိုးပြီးပြီလို့ထင်တယ်no မရပါဘူး x နဲ့ y နဲ့ပေါင်းလိုက်ပြီးဘာဖြစ်ရမလဲ0ဖြစ်ကြမယ်ဆိုတဲ့ဘောဒီတစ်ခုနဲ့တစ်ခုဒီ additive inverse ကိုခေါ်တယ်အပေါင်းပြောင်းမြန်ကလေးဖြစ်ကြမယ်တစ်ခုက1ဆိုတော့တစ်ခုက minus 1ဖြစ်ကြမယ်အဲ့ဒါမှသူတို့နှစ်ခုပေါင်းလို့ရမှာတော့0ရမှာတင်းနဲ့1ပေါင်းရင်1ကြီးဖြစ်ရမှာပေါ့အနောက်တင်းနဲ့နှုတ်တင်းနဲ့ပေါင်းရင်လည်းအနောက်1ကြီးဖြစ်သွားမှာအဲ့လိုဖြစ်လို့မရဘူး x နဲ့ y နဲ့ဒီတစ်ခုနဲ့တစ်ခု additive inverse ဖြစ်ကြမယ်ဒီမှာအသုံးလုံးလေးတွေသုံးများရဲ့နော်အပေါင်းပြောင်းမြန်ကင်းဖြစ်ကြမယ်ဒါကြောင့်မလို့ဆရာမရေးပြီးတယ် since x plus y က0ဖြစ်ကြမယ်လို့ပြောတယ်ဒါကြောင့်မလို့ if x က1ဖြစ်ရင် y က -1 ဖြစ်ကိုဖြစ်ကြမယ် additive inverse ရအောင်
h က -1 ဆိုရင် y က1ဖြစ်ကိုဖြစ်ကဒါကြောင့်မလို့ဆီယမားတို့ကမလုပ်လိုက်လဲဆိုတော့နောက်ဆုံး matrix နှစ်ခုရှာခိုင်းတယ်เนาะတန်ဖိုးရှာခိုင်းတာမဟုတ်ဘူးဆီယမားဒီပုံစံ matrix လေးနှစ်ခုရေးပြမယ် right h နေရာလေးမှာတက်သွင်းတဲ့အချိန်မှာ y နေရာလေးမှာဗာသွင်းရတော့ -1 သွင်းရတယ်တို့နှစ်ခုဒီ additive inverse ဖြစ်ကh နေရာမှာ -1 သွင်းတဲ့အခါမှာ y နေရာမှာဗာသွင်းမရတော့1သွင်းမရတယ်ဒါကြောင့်မို့အဖြေဒီဘယ်နှမျိုးထွက်တော့ဆိုတော့နှမျိုးထွက်တယ်ဒါကြောင့်မို့သူကလည်းမေးခွန်းက find the two matrices matrix နှစ်ခုရှာပေးလို့ပြောတာပေါ့ဒီလိုပုံစံလေးမေးခွန်းလေးကလှတယ်ပေါ့နော်ဒုတိယဆိုရင်မင်းတို့ကဖြေတန်ဖိုးနှစ်ခုထွက်လာပြီအဆင်ပြေပြီဆိုပြီး matrix ကောက်ရေးလိုက်မှဆိုလို့သူက system of equation 2လေးရာမင်းတို့ကိုမလုပ်ထားအောင်ဆိုတော့ထောင်ချောက်စင်တာပေါ့နော်ဒီချက်လေးကိုမင်းတို့ထည့်စဉ်းစားလားမစဉ်းစားလားဆိုတော့သူကသိကြတယ်ထည့်စဉ်းစားလိုက်မှာမှန်ကန်တဲ့ matrix လေးနှစ်ခုထွက်လာတာ okay အဲဒီခါမှာဆင်မလို့ example အဖြစ်တော့ကုံသွားပြီကုံသွားတဲ့ခါမှာ exercise တွေကပုံစံလေးနှစ်ပုဒ်ကိုဆင်မတက်ပြချင်တာဒါလေးကခက်လို့မဟုတ်ဘူးမိကုံးအသုံးနှုံးလေးကိုသိစေချင်လို့ exercise 13ဒီမှာမိကုံးလေးမှာဝါပြထားပါလေ show that ဒီစကားလုံးအရေးကြီးတယ် show that prove thatverify that I told you show that verify that prove that အဲ့ဒီသုံးမျိုးဒီတက်တည်ပြပါလို့ပြောတာမင်းတို့ကိုတက်တည်ပြခိုင်းတာဘာလို့တက်တည်ပြခိုင်းတာတော့ကျွန်တော်တို့ matrix လေးကိုကြော်လိုက်ရင်မိဖို့အစစ်မှန်လေးထွက်လာလိမ့်မယ် matrix လေးကိုကြော်လိုက်မယ် show that ဆိုတက်တည်ပြပါ matrix ကိုကြော်လိုက်ရင် certify ညီလေးစီကြောင်ဒီ equation ပေးထားတဲ့ equationa square minus 4a minus 5 r equal to o ပေးထားတဲ့ equation ကိုပြည်လဲစီကြောင်းတက်တင်ပြပါဒါပဲအဲ့ဒါကိုပြည်လဲစီဖို့တော့မင်းတို့ဘာလေးသုံးအောင်လို့ဆိုတော့ပေးထားချက်လေးတစ်ခုမှပေးထားရတာ a ဆိုတဲ့ matrix a က2332ဆိုတဲ့ 2×2 matrix လေးတစ်ခုပေးထားမယ်မင်းတို့တက်တင်ပြမှာပေးထားတဲ့ equation ကိုပြည်လဲစီကြောင်းတက်တင်ပြပါအဲ့လိုသက်တည်ပြပါလို့ပြောတဲ့ပုံစံဒီမှာတော့မှမိကုံးကိုတိုက်ရိုက်ကိုကွယ်မရှိဘူး။ညီရလို့ပေးထားတာမဟုတ်ဘူး။ညီချောင်းသက်တည်ပြခိုင်းတာ။ဒါကြောင့်မို့မိကုံးကိုပထမတိုက်ရိုက်မကူအောင်ကူတာနဲ့ zero ။မိကုံးလေးတော့နားမလည်ဘူးဆိုတဲ့အဓိပ္ပာယ်တက်ရောက်တယ်။မိကုံးကညီတယ်လို့ပြောတာမို့ညီချောင်းသက်တည်ပြခိုင်းတာကိုစလာတဲ့ညီရဆိုရင်ကမင်းတို့ဒီမိကုံးစလုံးလေးတော့နားမလည်ဘူးယူစားတယ်ဒါကြောင့်မို့ zero ။ဒါဆိုရင်ခုနားလည်အောင်ကျွန်မပြောလိုက်တယ် show that prove that verify that အဲ့ဒီစကားလုံးသုံးလုံးတွေ့ရင်မင်းတို့ကိုတက်တည်ပြခိုင်းနေတာမင်းတို့ဒီစိုက်တဲ့တချမ်းအနေစရှာလို့ရတယ်ညီမကြီးရဲ့ဘယ်ဘက်အချမ်းကြီးပြညာဘက်အချမ်းကြီးစိုက်တဲ့အချမ်းအစရှာဆရာမလည်းစိုက်တဲ့အချမ်းအစစဖို့စရှာဖို့စဉ်းစားလိုက်တော့ညီမကြီးရဲ့ညာဘက်အချမ်းမှာက zero matrix ကြီး o ဆိုတော့ zero matrix zero matrix ကဆရာမရှာကြမလို့လေ order entry ကဘာလို့ရော zero လေးကြီးပဲဒါဆိုဆီယမညာဘက်ချမ်းတော့ရှာလို့မရတာပြေချသွားပြီ။ဒါဆိုရင်တော့ဆီယမဘယ်ဘက်ချမ်းလဲရှာရမှာပေါ့။ e square minus 4a minus 5i ။ဟောဆီယမကဘယ်ဘက်ကိုအရင်ရှာပါလို့ညာဘက်ကိုအရင်ရှာပါလို့မပြောဘူးနော်။ show that လို့ပြောရင်မိခွန်းလုံးဝကိုကွင်းမရှိဘူး။စိုက်တဲ့ချမ်းကိုစရှာလို့ပြောတယ်။အဲဆိုမင်းတို့ကြည့်လိုက်မယ်။ငါဘယ်ချမ်းကိုရှာရမလဲလို့ကြည့်လိုက်ရင်ဘယ်ဘက်ကိုရှာရမလားညာဘက်ကိုရှာရမလားဒီပေါ်လာလိမ့်မယ်သူပါတော့။ဒါတော့ဆိုရင်တော့မင်းတို့တိလောက်ပါပြီဆီယမတို့ a square နေရာမှာဗာလေးထည့်မလို့တချို့ကလေးလေးတွေကဒါလေးတစ်ခုချင်းတစ်သက်ရှာနေရှင်တော့ a square ကိုတစ်သက်ရှာတယ် 4a ကိုတစ်သက်ရှာတယ် 5i ကိုတစ်သက်ရှာတဲ့ကလေးလေးတွေရှိပါတယ်ဆီယမအဲ့ဒါဆိုရင်တော့အချိန်ကြီးကြာမှဆိုဆီယမဒီမှာတစ်ခါလေးပဲဗပိုင်းနဲ့ထဲရှာတဲ့နည်းကိုပဲသင်ကြားလိုက်မယ်နော်ဘယ်နည်းနဲ့တော့တော်မှန်ပါတယ်ဆီယမကတော့အပိုင်းနဲ့ထဲနည်းကိုသုံးလိုက်မယ်နော် a square ဆိုတဲ့နေရာမှာ a ကိုနှစ်ခါရေးမယ်ညာချင်းကြီးရနော်ညာချင်းကြီးမားနော်ဒီပွားကြီးကိုရှင်းမယ်ဆိုတဲ့ဒီပြန်ညာချင်းအေးညာမှာအေးနှစ်ခါရေးတယ် -4 အေးညာမှာ a matrix -5 i ညာမှာ1001ကျွန်မရေးလိုက်ပြီ okay ဒါလေးတွေကဆင်မမပြောပြလဲရပြီ shear matrix က rows matrix နောက်က matrix က column matrix ဘာလို့မလို့ညောင်းမယ်ဟောဒီ၄ရလဲအထဲဝင်ညောင်းမယ်ဆင်မတို့၄နဲ့၄ရှင်း၄၃နဲ့၄နဲ့၄၃နဲ့၄နဲ့၄နဲ့၄ရှင်းငါလည်းအထဲဝင်ညောင်းမယ်ငါတလီငါငါတုံညာလေးတုံညာငါတုံညာလေးတုံညာငါတလီငါโอเคညောက်လိုက်တယ်โอเคဒါလေးပြီးပေါင်းတာမင်းတို့ပေါင်းတတ်တယ်
ဒီနှုတ်လေးတွေမှတ်မိသေးလားမသိဘူးဆရာမကမက်ထရစ်မှာအတုပ်လေးစက်ဘာပြောထားတော့ဒါလေးတွေပေါင်းမယ်ဘာလေးနဲ့ပေါင်းတာတော့ additive inverse နဲ့ပေါင်းတယ်လို့ပြောပွဲเนาะဒီနားမှာအပေါင်းလက္ခဏာလေးသုံးနေတယ်ဆိုရင်ဆရာမတို့ဒီနှုတ်လေးတွေဟာဒီထဲဝင်သွားတာเนาะဒါလေးကို additive inverse ကိုဆရာမယူဆလိုက်တယ်ဒါလေးကိုလည်း additive inverse လို့ယူဆလိုက်တဲ့အခါမှာဆရာမတို့ဟောဒီအနှုတ်လေးကြောက်သွားပြီးအပေါင်းလေးပေါ်လာလိမ့်မယ်ကြည့်လိုက်သူကတော့ပေါင်းလိုက်တော့73 73 73ဟောဒီမှာအပေါင်းလေးဖြစ်သွားပြီ additive inverse ဖြစ်သွားတယ်ဟောဒီမှာအပေါင်းဖြစ်သွားပြီ additive inverse ဖြစ်သွားပြီဆရာမဒီမှာအနှုတ်လေးပြောင်းပြန်ခဲ့တယ် Okay ဒီမှာဘယ်နှခုအောင်ပေါင်းအောင် matrix 3ခုအောင်ပေါင်းအောင်မှာ3ခုကိုမင်းတို့အရင်ကြွမ်းမ်းသိတယ်3ခုတိုင်းရိုက်မပေါင်းပါနဲ့နှစ်ခုပဲပေါင်းပါမင်းနော်3ခုလုံးတိုင်းရိုက်ပေါင်းရင်မရဘူးလားဆိုတော့ဆရာမတို့ရလားမရလားဆိုတာဒါနှစ်ခုပဲပေါင်းပါဖြစ်ရအတူတူပါပဲဒါကြောင့်မလို့ဆရာမကရှေ့ဆုံးတစ်လုံးကိုထားပြီးဟောဒီအနှုတ်တွေမျိုးတူနေတော့အနှုတ်တွေကိုအရင်ပေါင်းခိုင်းလိုက်မယ်ဆရာမရှေ့မှာ73 73 73တင်းထားတယ်နောက်က matrix နှစ်ခုကိုပေါင်းလိုက်တဲ့အခါမှာအနှုတ်ရှင်းနဲ့အနှုတ်ငါးနဲ့ပေါင်းတော့အနှုတ်73အနှုတ်72နဲ့3ညနဲ့ဆိုအနှုတ်72အနှုတ်72နဲ့3ညအနှုတ်72အနှုတ်ရှင်းနဲ့အနှုတ်ငါးဆိုတော့အနှုတ်73 Okay နောက်က matrix နှစ်ခုကိုပေါင်းတယ်ရှေ့က matrix နှစ်ခုကိုထပ်ပေါင်းလိုက်တော့0 0 0 0 all the entry are 0ထို့ကြောင့် 0 matrix โอ้ตุโลจีนะพี่อ่ะนอกซ้อมมาเลยได้อ่ะกูสอนให้ซิมบ้าโชว์ไล่ตามาเบเบชั้นนี้โชว์ไล่ได้บายอกว่าตรง0 matrix โอยี่ยอกว่าได้ถ้าสอนตุตัดเตยปะไปเนี่ยหาวงารู้ปะหลูไปได้เลยพอถ้าสอนดีปุ๊กษานี้มาเยจี้ซ้องนี่อ่ะโชว์ทัดสวยสกะลงนี้โชว์มาติดเสร็จเลยกะลงเนี่ยหมกปุ๊เนาะโชว์ทัดโปรดัคบอดี้ไฟน์ทัดအဲ့တော့လို့ဆိုရင်မိကုံးကိုလုံးဝကူလို့မရဘူးအချမ်းချင်းစီရှာရမယ်ဒီမှာဘယ်သဘောတရားလေးတွေသုံးသွားလဲဆိုရင်ဆင်မတို့ a square ကိုဘယ်လိုရှာရမလဲဆိုတဲ့သဘောတရားလေးသုံးသွားတယ် 4a ဆိုတာဒီဆင်မတို့ multiplication of matrix by real number ဆိုတဲ့သဘောတရားလေးသုံးသွားတယ် i ပါတဲ့အတွက်ကြောင့်မလို့ identity matrix သဘောတရားလေးသုံးသွားတယ် o ပါတဲ့အတွက်ကြောင့်မလို့ zero matrix သဘောတရားလေးသုံးသွားတယ်အဲ့ဒါအပြင်ကို matrix နှစ်ခုမြောက်တဲ့သဘောတရားလေးလည်းသုံးသွားတယ်။အနှုတ်တင်ဒေတာလေးကိုမင်းတို့ပြောင်းသွားတဲ့အတွက်ကြောင့်မို့ additive inverse တဲ့သဘောတရားလေးလည်းသုံးသွားတယ်။ Okay နောက်ကိုရောက်လာလေးပုံစံတစ်ခုတစ်ခုထဲမှာသုံးသွားတဲ့သဘောတရားတွေအများကြီးပါလာတယ်။အဲ့ဒီသဘောတရားတွေကိုဒါဆရာမကပြောပြနေတာပါ။မင်းတို့ကဒီပုံစံကိုလွယ်လွယ်ကူကူတွက်နိုင်နေပြီဆိုရင်ဒီသဘောတရားတွေအကုန်လုံးကိုမင်းတို့ရနိုင်သေးတာလို့ဆိုလိုပါတယ်။ဘာတွေပါလဲကိုမင်းတို့သိကြမလို့ပါဘူး။ဒီပုံကြီးကိုလည်းလည်းကိုတက်နိုင်ပါပြီဆိုတဲ့ဟောကဒီသဘောတရားတွေမင်းတို့ယာပြီးသားဆိုတဲ့အဓိပ္ပာယ်ဒါလေးကိုသိစေချင်ပါတယ်။ Okay the last one မှာခုနကပုံစံလေးနဲ့အရန်စင်တူးနေတဲ့ပုံစံလေးကဘာလေးပဲပေါ့ဆိုရှေ့ဆုံးမှာဆင်မဝါထားတဲ့စကားလုံးလေးပြောမှပါပဲ။ Given that ပေးထားတယ်။ဆင်မတို့ရှေ့မှာက show that ဒီမှာကျတော့ given thatgiven that to said that to as you see says that given that to said that to so ပေးထားတာဒါပေးထားတော့ matrix လေးကိုစမ်းကြော်လိုက်မယ်နော်ဆင်မတို့ဒီကိုရှင်းတဲ့အခါ given that ပေးထားတယ် d square minus 3d minus ki equal to o ညီရဲလို့ပေးထားတယ်အဲ့ညီရဲချက်ကနေမှာ find the value of k တန်ဖိုးကိုရှာလို့ပြောတာသူကဒီကညီရဲဆုံး equation ကိုပေးထားပြီးသားအဲ့ဒီ equation မှာ k တန်ဖိုးကိုရှာလို့ပြောတာဒါဆိုရင်ဆင်မတို့ပေးထားတဲ့ matrix လေးက d ဒီနော်ဆင်မတို့က given that to set that to ဆိုရင်ဟောဒီပေးထားတဲ့ equation ကိုကူးချ show that prove that verify တဲ့တုန်းကလုံးဝကိုးကွင်းမရှိဘူးကူးတာနဲ့မှတ်ကပုံရ given that ကတော့ပေးထားတာ set set ကပေးထားတာဒါဆိုရင် equation ကိုကူးတာချလိုက်ကြရကိုချပြီးတော့အဲ့မှာအစားသင့်တော့မယ်။ဆရာမ d square ဆိုတော့ဒီနှစ်ခါရေးမယ်။ 3d d ထည့်မယ်။ ki ဆိုတော့ i ထည့်မယ်။ o ဆိုတော့ zero matrix လေးထည့်လိုက်မယ်။အတီးတီးထည့်လိုက်ပြီ။ယောက်တာလေးကဆရာမမပြောလဲရလာပြီလို့ယူဆတယ်။ rows matrix column matrix ဒါလေးက3ဝင်မြောက်မယ်။ k ဝင်မြောက်မယ်။နောက်လိုက်တော့မယ်နော်ဆရာမ။ okay ထုံးစံတိုင်းမယ်။ဟောဒီ minus လေးတွေကိုဆရာမက plus တင်ဂီတာလေးကြောင်းကျင်တော့ additive inverse ရဲ့သဘောတရားလေးယူသုံးလိုက်မယ် minus 6 9 plus 6 minus 3 minus k 0 0 minus k
မထွက်ပင်နှစ်ခုအောင်ဖြစ်နေတော့သုံးခုဖြစ်နေတယ်ဆီယမနှစ်ခုပေါင်းမယ်မျိုးတူတဲ့ကောင်ရင်ပေါင်းမှာပေါ့ရှေ့ရနှစ်ခုရင်ပေါင်းမယ်တိုက်တဲ့နှစ်ခုရင်ပေါင်းလို့ရတယ်ဆီယမကိန်းကနဲ့နှစ်ခုဖြစ်တယ်ရှေ့ရမထွက်နှစ်ခုရင်ပေါင်းမယ်သူကမသိခင်ခင်ပါလို့ခဏထားခဲ့လိုက်အောင်မယ်သူဒါဆိုသူတို့နှစ်ခုပေါင်းလိုက်တော့ကျွန်တော်တို့4004 p minus k 00 minus k equal to 0000ဒီလိုအစိမ်းရောင်ခလေးကြီးအသေးကြော်တယ်တို့တန်းရပြီ k equal to 4ဆိုပြီးတန်းထုတ်ကြတဲ့လေထားရှိတယ်ကျွန်မခုနလေးပြောရနော်ဟောဒီမှာ equal to data သုံးနာတယ်အစိမ်းလုံးဝကြော်လို့မရဘူးသူပြောထားတဲ့သဘောတရားအထိရအောင်သွားမယ်ဒီမှာ matrix နှစ်ခုဖြစ်နေတယ်လုံးဝဖြစ်လို့မရအောင်တစ်ခုရဲ့ဖြစ်အောင်ပေါင်းကိုပေါင်းလိုက်ရမယ် matrix နှစ်ခုပေါင်းလိုက်မယ်4 minus k 0နဲ့0ပေါင်းတော့0 0နဲ့0နဲ့ပေါင်းတော့0 4 minus k 0 0 0ဟောဒီညီညာချင်းရဲ့ဘယ်ဘက်ချမ်းမှာလဲ matrix တစ်ခုညီညာချင်းရဲ့ညာဘက်ချမ်းမှာလဲ matrix တစ်ခုရဲ့ဖြစ်တဲ့အချိန်ချမ်းမှာဆိုတော့က equality of matrix ကိုသုံးလို့ရမှာမဟုတ်ရင်သုံးလို့လုံးဝမရဘူးအဲဒီမှာ system of equation အရာ4 minus k က0နဲ့ညီတယ် equation တစ်ကြောင်းရမယ်3ညာက3ညာနဲ့ညီတယ်3ညာက3ညာနဲ့ညီတယ်ဟောဒီကြောင်းကလည်းဘာပဲတော့4 minus k က3ညာနဲ့ညီရယ်ဆိုတော့2မနေဘူးလား2နေတော့တစ်ခါပဲညီမယ်ကွာတစ်ခါမညီလည်းညောင်းတယ်4 minus k equal to 0အဲ့ဒီကနေ k equal to 4ညီပါပြီဒီကောင်ကဆီယမသိနေတာ equality of matrix ဆိုတဲ့နေရာလေးမှာကလေးတွေကြော်ကြလို့အားကြည့်လို့မကြော်ပါနဲ့ကြော်လို့လုံးဝလုံးဝမရပါဘူးဒါဆိုရင် given that ကို set that ကိုတွေ့ရင်မျိုးဝင်တွေကပေးထားတဲ့ချက်ကိုဖိုက်ရိုက်တာကိုချလိုက်တော့အကူချပြီးစမောင်းတွက်လိုက်လို့ရတယ်။ဒါဆိုရင်ဒီနေ့ဆိုတော့စမောင်းတို့ matrix ရဲ့သဘောတရားကတော်တော်လေးတော့အမြောက်တရားသဘောတရားတော်တော်လေးရလောက်ပြီလို့စမောင်းယူဆတယ်။နောက်ဆုံးပိုင်းတစ်ပိုင်းလေးပဲပြန်တော့တယ်။ဒါဒီပိုင်းလေးကို session ပြီးသွားရင်စမောင်းတို့ခန်းကားနဲ့ပတ်သက်တာအကုန်ပြီးသွားပြီ။ကဲဒါဆိုရင်တော့ဒီနေ့တော့စမောင်းတို့ဒီလောက်ပါပဲ။အားလုံးကိုကျေးဇူးတင်ပါတယ်။